မင်္ဂလာပါကျွန်တော် Greater English သင်ယူတဲ့ Unit 3 Diet and Nutrition ဒီအကြောင်းလေးကိုကြည့်အောင်နော်အဲ့တော့ diet ဆိုတာကအစားအစာပေါ့ကျွန်တော်တို့ဒီပုံမှန်စားတောက်နေကြအစားအစာမျိုးကို diet လို့ခေါ်တယ် nutrition ကတော့အာဟာရပေါ့ဒီအကြောင်းလေးကြည့်မယ်ဒီသင်ခန်းစာမှာကျွန်တော် reading အနေနဲ့ဆိုရင် diet and nutrition ဒီအကြောင်းကိုကြည့်ရမယ်ဒီစားနေကြအစားအစာတွေအာဟာရတွေဒါတွေအကြောင်းရင်နောက် vocabulary မှာဆိုရင် affixes in English ဒီ affixes ဆိုတာကအဆက်ပေါ့ဘယ်လိုမျိုးလဲဆိုတာကျွန်တော်နောက်အသေးစိတ်ပြောမယ်နောက် grammar မှာတော့ participle phrases ဒီအကြောင်းပြောမယ် it is who that ဒီအကြောင်း not only but also ဒီသင်ခန်းစာမှာတော့ grammar သင်ခန်းစာတွေများတာပေါ့နော်ဒါလေးကျွန်တော်ကြည့်ရမယ်နောက်တစ်ခါ listening and speaking မှာတော့ listening to a man talking about nutrition အမျိုးသားတစ်ယောက်ကအာဟာရအကြောင်းပြောနေတာဒါတွေကိုနားထောင်မယ်နောက်တစ်ခုကဒီပြောတဲ့ဥစ္စာအတွက် speaking အတွက်ဆိုရင်တော့ talking about diet and nutrition ဒီစားနေကြအစားအစာပေါ့အဲ့ဒီ diet နဲ့အာဟာရ nutrition အကြောင်းပြောတာဒါလေးတို့ကျွန်တော်ပြောကြည့်မယ် writing မှာတော့ opinion writing ဆိုရယ်ကိုယ့်ရဲ့ထင်မြင်ချက်တွေကိုပြောတဲ့ writing ဒါလေးကိုကျွန်တော်ကြည့်ကြအောင် okay စာလေးဖတ်အောင်ဒီနင်းကိုမဖတ်ခင်မှာ reading passage တစ်ခုလုံးမဖတ်ခင်မှာဒါနဲ့ပတ်သက်တဲ့ကိုမနောက်ခံဘုသူတာတွေဘာတွေရှိတယ်လဲဆိုတော့သိရအောင်နော်ကျွန်တော်တို့ကဒီမေးခွန်းလေးတွေပေါ့ pre-reading questions တွေဖတ်ကြည့်အောင် so the first question is what do you eat every day သင်ကနေ့စဉ်ဘာစားသလဲ what do you eat on special occasions ဒီအထူးအခါသမယတွေမှာသင်ကဘာကိုစားသလဲဒီနေ့မှာ special occasion ဆိုမြန်မာတို့အထူးအခါသမယလို့ပြောတယ်အင်္ဂလိပ်လို့ဆိုရင်တော့ a special occasion simply means an important day or event အရေးကြီးတဲ့နေ့တို့ဒီဖြစ်ရတို့ပွဲတို့ဒါမျိုးတွေကို special occasion လို့ခေါ်တာပါအဲ့တော့ special occasions can include birthdays graduations weddings and more ဒါမျိုးတွေက special occasions တွေမှာပါတယ်ကိုယ့်ရဲ့မွေးနေ့ဆိုရင်လည်းပဲဒါ special occasion ပဲဘွဲယူတဲ့နေ့ပေါ့ graduation မင်္ဂလာဆောင်တဲ့နေ့တွေ weddings ဒါတွေအကုန်လုံး special occasion တွေမှာထည့်ထားမယ်မြန်မာလိုဆိုတော့အထူးအခါသမယလို့ပြောလို့ရပါတယ်အဲ့တော့အဲ့ဒီမှာဘာတွေစားလဲနေ့စဉ်ကိုစားတဲ့အစားအသောက်တွေကဘယ်လိုမျိုးတွေလဲဒီလိုမျိုး special occasions တွေမှာကိုစားတဲ့ဥစ္စာကဘာတွေလဲဒါလေးတွေဖြည့်ကြည့်ပါ Number 2 do you think that the food you eat is good for your health why သင်စားတဲ့အစားအသောက်ကသင်ရဲ့ကျန်းမာရေးအတွက်ကောင်းတယ်လို့ထင်သလားတဲ့ကဲကိုရီးယားနေ့စဉ်စားတောက်နေရရှိတယ်ကိုစားတဲ့ဥစ္စာတွေကကျန်းမာရေးအတွက်ကောင်းတယ်လို့ထင်လား why ဘာကြောင့်လဲ Number 3 what kinds of food do you think help people lose or gain weight အဲ့တော့ဘယ်အစားအသောက်ကပေါ့နော်လူတွေကိုကိုယ်အလေးချိန်တွေကျအောင်ဒါမှမဟုတ်ကိုယ်အလေးချိန်တွေတက်အောင်ကူညီပေးရလို့သင်ထင်ပါသလဲ Okay ဒီမေးခွန်းလေးဖြည့်ကြည့်အောင်ဖြည့်ပြီးတဲ့အခါမှာကျွန်တော်တို့ reach the passage စာဘက်ကိုဖတ်ပါဆိုတော့ဖတ်ကြည့်ကြမယ်ပထမဆုံးစာဘက်လေးနော် diet is the food we consume regularly diet ဆိုမြန်မာလိုစားနေကြအစားအစာလို့ပြောမယ်မြန်မာလိုပြောတဲ့အခါမှာဘာသာပြန်တဲ့အခါမှာတော့အဆင်ပြေအောင်ပြောမှာပေါ့တခါတလေကျတော့အစားအစာလို့ပြောရင်ပြောမယ်တခါတလေကျတော့လည်းစားနေကြအစားအစာလို့ပြောရင်ပြောမယ်ဒါပေမဲ့ကျွန်တော်တို့ဘယ်လိုနားလည်ထားရမလဲဆိုရင် diet ဆိုတာကတော့ the food and drink that you eat and drink regularly ကိုပုံမှန်စားတောက်တဲ့ဒီအစားအစာတွေတောက်စရာတွေဒါမျိုးတွေကို diet လို့ခေါ်ပါတယ်ဒီမှာလည်းသူက diet အဓိပ္ပာယ်ကိုရှင်းပြထားတယ် diet is the food we consume regularly စားနေကြအစားအစာပေါ့ diet ဆိုတာကကျွန်တော်တို့ပုံမှန်စားသုံးတဲ့အစားအစာဖြစ်ပါဟို drink လည်းသူ့ထဲမှာထည့်ရမှာပေါ့ nutrition refers to the process by which all living things receive the food necessary for them to grow and be healthy nutrition ဆိုဒီအာဟာရဆိုတာကတော့ refers to ရည်ညွှန်းတာပေါ့ဘာကိုရည်ညွှန်းတယ်လဲ the process by which all living things receive the food necessary for them to grow and be healthyတက်ရှိတွေအားလုံးပေါ့ living things ဆိုတာတက်ရှိတွေကိုပြောတာ all living things ဆိုတက်ရှိတွေအားလုံးလို့ဆိုလို့လေတက်ရှိတွေအားလုံးကသူတို့ကြီးထွားပြီးတော့ကျန်းမာဖို့လိုအပ်တဲ့เนาะအဲ့ဒီအစားအစာတွေကိုရရှိတဲ့ဖြစ်စဉ်ပေါ့ဒါကိုကျွန်တော်တို့က nutrition လို့ခေါ်ပါတယ်အာဟာရဆိုတာကဒီတက်ရှိတွေအားလုံးကသူတို့ကြီးထွားပြီးတော့ကျန်းမာဖို့လိုအပ်တဲ့အစားအစာတွေကိုရရှိတဲ့ဖြစ်စဉ် process ကိုခေါ်ပါတယ် Diet and nutrition are the most fundamental of human needs. They are essential for our health, energy, and growth. Diet and nutrition ကိုစားနေကြအစားအစာပေါ့အဲ့ဒီ diet နဲ့ nutrition ဆိုတဲ့အာဟာရက are the most fundamental of human needs. ဒီလူသားတွေရဲ့လိုအပ်ချက်မှာအခြေခံအကြဆုံးဖြစ်တယ်เนาะအဲ့တော့ diet နဲ့ nutrition ကအဲ့ဒီလူသားတွေရဲ့လိုအပ်ချက်မှာအခြေခံအကြဆုံးဖြစ်ပါ
They are essential for our health, energy, and growth. သူတို့ကကျွန်တော်တို့ရဲ့ကျန်းမာရေး health ပေါ့ energy ဒါတော့စွမ်းအင်ပေါ့လေ and growth ကြီးထွားမှုအဲ့ဒါတွေအတွက်မရှိမဖြစ်လို့ပါတယ်မရှိမဖြစ်လို့လဲဆိုတာ essential means completely necessary လုံးဝကိုလိုတာမရှိမဖြစ်လိုတာပေါ့အဲ့လိုမျိုးမပြောရင်နောက်တစ်မျိုးအဓိပ္ပာယ်ရသေးတယ် extremely important in a particular situation or for a particular activity တိကျအခြေအနေတစ်ခုဒါမှမဟုတ်လှုပ်ဆောင်ချက်တစ်ခုအတွက်အလွန်အရေးကြီးတဲ့ဥစ္စာကိုလည်း essential လို့ခေါ်ပါတယ်ဒီနေရာမှာတော့ necessary ဆိုတဲ့အဓိပ္ပာယ်နဲ့ပြောလိုက်မယ် completely necessary ဆိုရင်လုံးဝလိုအပ်တယ်မရှိမဖြစ်လိုအပ်ပါတယ် Just as plants obtain nutrients from the soil in which they grow, we got nutrients from the diet we eat. Just as ဆိုတာဒီလိုမျိုးကဲ့သို့ဒီလိုပြောချင်တာပါ plants obtain nutrients from the soil in which they grow. ပင်တွေကသူတို့ပေါက်ရောက်တဲ့မြေကနေပြီးတော့အာဟာရဓာတ်တွေကိုရရှိတယ်လို့မျိုးပေါ့ we get nutrients from the diet we eat ကျွန်တော်တို့စားသုံးတဲ့ဒီစားနေကြအစားအစာတွေကနေပြီးတော့အာဟာရတွေကိုရရှိပါတယ် Therefore we need to have a nutritious diet a mixture of all the nutrients that our body needs to survive Therefore ဒါကြောင့်မလို့ we need to have a nutritious diet ကျွန်တော်တို့ကအာဟာရရှိတဲ့အစားအစာကိုရရှိဖို့လိုတယ်ဘယ်လို nutritious diet လဲ nutritious diet ဆိုတာဘာကိုပြောတာလဲ a mixture of all the nutrients ဒီအာဟာရတွေအကုန်လုံးရောနှောပေါင်းစပ်မှုပေါ့ mixture that our body needs to survive ကျွန်တော်တို့ရဲ့ခန္ဓာကိုယ်ရှင်သန်ဖို့အတွက်ပေါ့နော်လိုအပ်တဲ့အဲ့ဒီအာဟာရတွေအားလုံးကိုရောနှောပေါင်းစပ်မှုဖြစ်တဲ့အဲ့ဒီအာဟာရရှိတဲ့အစားအစာဒါကိုရဖို့လိုတယ်ဒီအနောက်က dash တိခင်ပြီးရှင်းပြထားတဲ့ဥစ္စာ nutritious diet ဆိုပဲပြန်ပြောချင်တာအဲ့တော့ဆိုလိုချင်တာကတို့တွေကအဲ့ဒီအာဟာရရှိတဲ့အစားအစာကိုရရှိဖို့လိုတယ်ဒီမှာလည်းကိစ္စပြတ်သွားပြီနားလည်လို့ရပြီဒါပေမဲ့ nutritious diet ဆိုတာကိုနားမလည်မှာဆိုတော့သူကတစ်ခါပြန်ရှင်းပြထားတယ် a mixture of all the nutrients that our body needs to survive ကျွန်တော်တို့ရဲ့ခန္ဓာကိုယ်ရှင်သန်ဖို့လိုအပ်တဲ့အာဟာရတွေအားလုံးရောနှောပေါင်းစပ်မှုပေါ့ဒါ nutritious diet ကိုပြန်ပြီးတော့အဓိပ္ပာယ်ဖွင့်လာတာ Moreover, diet and nutrition are strongly linked to environmental factors. Moreover ဆိုတာအပြင် diet and nutrition ဒီကိုစားနေကြအစားအစာတွေပြီးတော့အာဟာရတွေပေါ့အဲ့ဒါတွေက are strongly linked to environmental factors ပတ်ဝန်းကျင်ဆိုင်ရာအကြောင်းရင်းတွေနဲ့ဒီခိုင်ခိုင်မာမာဆက်နွယ်နေပါတယ် strongly linked ဖြစ်နေပါတယ် Thus it is important to consider not only the relationship between diet and nutrition but also the influence of environmental factors on them Thus ဆိုတာဒါကြောင့်မလို့ it is important အရေးကြီးတယ်ဘာလို့ဖို့အတွက်လဲ to consider ဆိုတာစဉ်းစားဖို့not only the relationship between diet and nutrition ဒီကိုစားနေကြအစားအစာတွေပြီးတော့အာဟာရတွေဒါတွေရဲ့ဆက်နွယ်မှုကိုဒါမကဒီလောက်ကလေးနဲ့စဉ်းစားလို့မရဘူးเนาะဒါတွေရဲ့ဆက်နွယ်မှုကိုဒါမက but also the influence of environmental factors on them သူတို့အပေါ်ပတ်ဝန်းကျင်ဆိုင်ရာအကြောင်းရင်းတွေရဲ့လွှမ်းမိုးမှုကိုပါစဉ်းစားဖို့လိုပါတယ်နှစ်ချက်စဉ်းစားဖို့လိုတယ်ပထမတစ်ခုက the relationship between diet and nutrition ကိုစဉ်းစားဖို့လိုတယ်နောက်တစ်ခုက the influence of environmental factors on them ဒါကိုစဉ်းစားဖို့လိုပါတယ်ဒါပထမဆုံးစာပဲပေါ့ဒီစာပဲမှာသုံးထားတဲ့စကားလုံးလေးကိုကျွန်တော်ပြန်စုစည်းမယ် diet ဒါကတော့အစားအစာဓာတ်စာပေါ့နော်ကျွန်တော်ပုံမှန်စားနေကြအစားအစာတို့ဓာတ်စာတို့ကိုဒါ diet လို့ခေါ်ပါတယ်စားနေကြလေးပါထည့်လိုက်အဲ့တော့စားနေကြအစားအစာတို့ဓာတ်စာတို့ diet လို့ပြောတယ် consume ဆိုတာစားတယ်သုံးတယ်ဒီလိုမျိုးအဓိပ္ပာယ်ရပါတယ် regularly ပုံမှန်အချိန်မှန် nutrition အာဟာရ refer ရည်ညွှန်းတယ် process ဒါတော့လုပ်ငန်းစဉ်ဖြစ်စဉ်ဒါကို process လို့ခေါ်ပါတယ် receive ရရှိရ necessary လိုအပ်တော့ grow ကြီးထွားတယ်ဒီလိုမျိုးအဓိပ္ပာယ်ရနောက်တစ်ခုက fundamental အခြေခံအကြတော့ essential မရှိမဖြစ်လိုအပ်တော့ energy စွမ်းအင် soil မြေစီလွှာပေါ့ mixture ဒါကတော့ရောနှောမှုပေါင်းစပ်မှု survive အသက်ရှင်ကျန်ရစ်တယ် environmental ပတ်ဝန်းကျင်ဆိုင်ရာ factor အကြောင်းရင်း consider စဉ်းစားတယ် influence လွှမ်းမိုးမှုဒါလေးရမယ်နော် Okay let's read the second paragraph The nutrients essential for our body can be found in the food we eat nutrients အာဟာရတွေပေါ့ဘလို့အာဟာရတွေလဲ essential for our body ကျွန်တော်တို့ရဲ့ခန္ဓာကိုယ်အတွက်အဲ့ဒီမရှိမဖြစ်လိုအပ်တဲ့တနည်းပြောမယ်ဆိုရင် completely necessary ဖြစ်တဲ့အာဟာရဓာတ်တွေကိုပေါ့အဲ့ဒါကို can be found in the food we eat ကျွန်တော်တို့စားတဲ့အစားအစာတွေမှာတွေ့နိုင်ပါတယ်
Foods can be classified into different groups: grains, fruits, vegetables, milk products, animal products, and beans, and olive foods. Foods can be classified into different groups. အစားအစာတွေကိုအုပ်စုတွေအမျိုးမျိုးကျွန်တော်တို့ခွဲခြားလို့ရ classifying ဆိုတာအမျိုးအစားခွဲခြားတာအတန်းအစားခွဲခြားတာဒါကို classifying ခေါ်ပါတယ်ဘယ်လိုခွဲခြားမလဲ grains အစိအစံတွေပေါ့ဒါတအုပ်စု fruits ဒါတော့တတိတွေ vegetables ဟင်းသီးဟင်းရွက်တွေ milk products နှုတ်ထွက်ပစ္စည်းတွေ animal products ဒါတိရစ္ဆာန်ထွက်ပစ္စည်းတွေပေါ့နော်အသားတွေပါတွေအပါဝင်ပေါ့ and beans ပဲတောင်းတွေပဲဒီအကုန်လုံးဆိုလိုပါတယ် and olive foods ပြီးတော့စီပါတဲ့အစားအစာတွေပေါ့အဲ့လိုမျိုးအစားအစာတွေကိုကျွန်တော်တို့ကအမျိုးအစားခွဲနိုင်ပါတယ် These foods carry 6 kinds of nutrients: carbohydrates, vitamins, minerals, dietary fiber, proteins, and lipids. These foods and ဒီအစားအစာတွေကခုနကပြောထားတဲ့ grains or fruits ဆိုစသဖြင့်ပေါ့အဲ့ဒီအစားအစာတွေက carry 6 kinds of nutrients အာဟာရဓာတ်6မျိုးကိုတည်ဆောင်ပေးအာဟာရဓာတ်6မျိုးဆိုတာကဘာလဲပထမဆုံးအနေနဲ့ carbohydrates ဆိုတာမြန်မာလိုဆိုတော့ဟိုကစီဓာတ်ကိုပြောတာပါနော် carbohydrates လို့မှတ်ထားလိုက်ရတယ်ကစီဓာတ်လို့မှတ်ထားလိုက်ရနောက်တစ်ခုက vitamins ဆိုတာ vitamin ဓာတ်ပေါ့သူ့အတန်ထွက်တဲ့အခါမှာ you can pronounce the word in two ways vitamins or vitamins both are correct နှစ်မျိုးစလုံးအတန်ထွက်လို့ရနော် vitamins လို့ပဲပြော vitamins လို့ပဲပြောနှစ်မျိုးစလုံးမှန်တယ်အဲ့တော့ carbohydrates vitamins minerals ဆိုတာသတ္ထုဓာတ်ကိုပြောတာနောက်တစ်ခုက dietary fiber ဆိုတာအစားအစာနဲ့ဆိုင်တဲ့အမြင်ဓာတ်ပေါ့နော် dietary fiber proteins ဒါတော့ protein ဓာတ်ပေါ့ protein လို့ပြောလဲသဘောပေါက်တယ်အသားဓာတ်လို့ပြောလဲရပါတယ် and lipids ဆိုတာကအဆီစုကိုပြောတာအဲ့တော့မြန်မာလိုပြောတဲ့အခါမှာအဆီစုလို့ပြောရဲဆိုရင်အင်္ဂလိပ်လိုလေးမှတ်ထားတာပိုကောင်းတယ် lipids means a substance such as a fat oil or wax that dissolves in alcohol but not in water and is an important part of living cells ဒါကို lipids လို့ခေါ်ပါတယ်အဲ့တော့ lipids ဆိုတာကဘာလဲဆိုတော့ substance ပဲ such as fat oil or wax ဒီအဆီတို့စီတို့ဖျောင်းတို့လိုမျိုးအရာဝတ္ထုကိုသူက lipids လို့ခေါ်ပါတယ်အဲ့တော့မြန်မာလိုပြောတဲ့အခါမှာအဆီစုပေါ့နော်ဒီလိုမျိုးလေးပြောလိုက်တယ်သူကဘာဖြစ်လဲဆိုတော့ that dissolves in alcohol အရက်ထဲမှာတော့ပျော်ဝင်တယ် but not in water ရေထဲမှာမပျော်ဝင်ဘူးနောက်တစ်ခုက and is an important part of living cells ဆိုရင်ဒီသက်ရှိ cell တွေအတွက်အရေးကြီးတဲ့အစိတ်အပိုင်းဖြစ်တယ်ဒါမျိုးကို lipids လို့ခေါ်ပါတယ်အဲ့တော့အဆီပေါ့နော်အဆီဓာတ်ပေါ့ဒီလိုမျိုးပြောလို့ရတယ် These nutrients play a major role in maintaining good health ဒီအာဟာရဓာတ်တွေဟာကျန်းမာရေးကောင်းကိုထိန်းသိမ်းရမှာအဓိကအခန်းကဏ္ဍ major role အနေနဲ့ပါဝင်ပါတယ် Grains such as rice, wheat, maize, millet, barley, and corn are energy-giving foods that provide carbohydrates. Grains ဆိုတာအစိအစံတွေကိုပြောတာ။ဘာတွေကဲ့သို့လဲ။နောက်ကဥမာလေးပြီးသွားမယ် such as rice ဆန်ပေါ့ wheat ဒါတော့ဂျုံကိုပြောတာ maize သူကြတော့ပြောင်းပေါ့လေ။corn လို့ပြောလဲရတယ်ဒီမှာ maize လို့ပြောလဲရတယ်။ millet ဆိုတာကတော့ကောက်နှံမျိုးကိုပြောတာလူတို့ဆက်တို့စသဖြင့်အဲ့လိုမျိုးတွေပါဝင်တဲ့ဥစ္စာမျိုးတွေကိုဒါ millet လို့ခေါ်ပါတယ်။နောက်တစ်ခုက barley က barley လို့လည်းပြောလို့လည်းရတယ်မူရောစပါးလို့ပြောချင်လည်းရပါတယ် and corn ပြီးတော့ပြောင်းဆန်ပေါ့ဒါမျိုးတွေက are energy giving foods that provide carbohydrates ဒီကစီဓာတ်ကိုပေးတဲ့တနည်းပြောမယ်ဆိုရင် carbohydrates ကိုပေးတဲ့စွမ်းအင်ဖြစ်စေတဲ့အစားအစာတွေဖြစ်ပါတယ် Fresh fruits and vegetables give us minerals vitamins and fiber လက်ဆက်တဲ့ဒီတတိတွေဟင်းသီးဟင်းရွက်တွေဒါတွေကကျွန်တော်တို့ကိုသတ္ထုဓာတ်နဲ့အမြင်ဓာတ်ပေါ့သတ္ထုဓာတ်ဆို minerals နောက် vitamins vitamin ဓာတ်တွေ and fiber အမြင်ဓာတ်တွေဒါတွေပြပါတယ် Beans, milk products, and animal products such as meat, fish, and eggs are a rich source of proteins. Beans ဆိုတာပဲတောင်းတွေကိုပြောတာ milk products ဆိုနှုတ်ထွက်ပစ္စည်းတွေ and animal products တိရစ္ဆာန်ထွက်ပစ္စည်းတွေပေါ့ animal products လို့ပြောတဲ့အခါမှာနားမလည်မှာဆိုလို့ပြန်ရှင်းပြထားမယ် such as meat အသားတို့ fish ငါးတို့ and eggs ဥတို့ဒီလိုမျိုး animal products တွေက are a rich source of proteins ဒီအသားဓာတ်ရဲ့ကျွဲဝတဲ့အရင်းမြစ်တွေဖြစ်ပါတယ်နောက်တစ်ခုက food such as vegetable oil fish and other seafood nuts and seeds eggs yogurt milk etc are energy given foods foods အစားအစာတွေ such as vegetable oil
hindi humidity ပေါ့ fish ငါ and other seafood တခြားပင်လယ်စားတွေ nuts အခွန်မာသီးတွေ and seeds အစေ့တွေ eggs ဥတွေ yogurt ဒါကတော့ဒိန်းချင်း milk နို့စတာတွေပေါ့နော်အဲ့လိုမျိုးအစားအစာတွေက are energy given foods စွမ်းအင်ဖြစ်စေတဲ့အစားအစာတွေဖြစ်ပါတယ်ပြီးတော့ဒီမှာ number 1ကျွန်တော်တို့နောက်က exercise လုပ်တဲ့အခါမျိုးကြရင်ဟိုထည့်ပေးရမယ့်စာတောင်းတွေရှိတယ်အဲ့ဒါကိုဒီနေရာမှာထည့်ဖို့ဒီမှာတစ်ခါလေးထည့်လိုက်မယ်ဆိုရင်တော့ that provide fatty acid ကိုပေးတဲ့ energy given foods တွေဖြစ်ပါတယ်လို့ကျွန်တော်တို့ပြောပြရမှာပေါ့လေဒါတော့ exercise လုပ်တဲ့အခါကျရင်တွေ့ပါလိမ့်မယ်ဒီမှာသုံးထားတဲ့စလုံးလေးကိုပြန်စုစည်းမယ်ဆိုရင် classify ဆိုတာကအတန်အစာအမျိုးအစားခွဲခြားတယ်လို့အဓိပ္ပာယ်ရတယ် classify နောက်တစ်ခုက dietary ဆိုရင်တော့အစားအစာနဲ့ဆိုင်တော့ဓာတ်စာနဲ့ဆိုင်တော့ဒါကို dietary လို့ခေါ်တယ် maintain ဆိုရင်တော့ထိန်းသိမ်းတယ်ပေါ့ rich ဒါကြွယ်ဝတော့လို့ပြောတာ sauce အရင်းအမြစ် yogurt ဒိန်းချင်းကိုပြောတယ်နောက်စာပိုက်လေးတစ်ခုဖတ်အောင် physicians and nutritionists recommend that we should have a balanced diet that consists of a variety of foods in order to stay healthy. Our physicians and nutritionists တမားတော်တွေနဲ့အာဟာရဗေဒပညာရှင်တွေသူတို့ကနေပါ recommend ဆိုတာ recommend တဲ့အဓိပ္ပာယ်ကတော့ထောက်ခံတဲ့အကြံပြုတယ်ဒီလိုမျိုးတွေအဓိပ္ပာယ်ရတာပေါ့အဲသူတို့ကအကြံပြုကြဘာလဲဆိုတော့ that we should have a balanced diet ကျွန်တော်တို့ကမျှတတဲ့အစားအစာပေါ့ balanced diet ကိုစားသင့်တယ်ဘယ်လိုမျိုး balanced diet လဲ that consists of a variety of foods အစားအစာအမျိုးစုံပါဝင်တဲ့အဲ့ဒီမျှတတဲ့အစားအသောက်ကိုစားသင့်ဘာလို့ဖို့အတွက်လဲ in order to stay healthy ကျန်းမာအောင်နေဖို့အတွက်ကျန်းမာစေဖို့အတွက်အဲ့လိုမျိုးအစားအစာတွေအမျိုးစုံပါဝင်တဲ့မျှတတဲ့အစားအစာကိုကျွန်တော်တို့စားသုံးသင့်တယ်လို့ဒီတမားတော်တွေအာဟာရဗေဒပညာရှင်တွေသူတို့ကနေအကြံပြုတမျိုးတည်းမစားနဲ့ buy one and PO ဆိုပြီးမစားနဲ့ balance diet ဆိုစားတင်ပါအဲ့တော့ balance diet လို့ပြောတာတော့ဟုတ်ပြီ balance diet မှာဘာပါတယ်လဲ A balanced diet simply means eating more fruits, vegetables and grains and consuming less food high in fat, sugar and cholesterol. Balanced diet ဒီမျှတတဲ့အစားအစာဆိုတာက simply means ဆိုလိုပါတယ် eating more fruits အသီးတွေ vegetables ဟင်းသီးဟင်းရွက်တွေ and grains အစိအစံတွေဒါတွေကိုပိုစား and consuming less food high in fat, sugar and cholesterol ပြီးတော့အဆီတွေတကြားတွေပြီးတော့ cholesterol ပါဝင်မှုမြင့်မားတဲ့အစားအသောက်တွေကိုလျှော့ပြီးစားတာဒါကို balanced diet လို့ခေါ်တာ If we have a balanced diet ကျွန်တော်တို့ကမျှတတဲ့အစားအသောက်ကိုစားမယ်ဆိုရင်ဒီ exercise လုပ်တဲ့အခါကျရင်တွေ့ပါလိမ့်မယ်ဟို we will get all our essential nutrients တဲ့ဥစ္စာလေးကိုနံပါတ်2မှာထည့်ရမှာပေါ့ဟိုကိုယ်တွေအတွက်မရှိမဖြစ်လိုအပ်တဲ့အာဟာရတွေအကုန်လုံးရပါလိမ့်မယ်လို့သူပြောချင်တာနောက်တစ်ခုက lack of essential nutrients is a major cause of ill health lack of essential nutrients ဒီမရှိမဖြစ်လိုအပ်တဲ့အာဟာရဓာတ်တွေကိုမရှိတာကဒါတွေကလုံးဝလိုနေရနော်လိုနေတဲ့ဥစ္စာကိုမရှိတဲ့ဥစ္စာက that's a major cause of ill health ဒီကျန်းမာရေးမကောင်းခြင်းအဓိကအကြောင်းရင်းဖြစ်ပါ It is a balanced diet that can strengthen our immune system and protect us against illness ဒီနေရာမှာ तू က emphatic pattern ပေါ့ဟို linear စေခြင်းတဲ့အတွက်ကြောင့်မလို့ it is သုံးပြီးတော့ပြောထားတာ or it is a balanced diet အဲ့ဒီမျှတတဲ့အစားအစာပေါ့အဲ့ဒါကသူ့ကိုပြန်ညွှန်မယ်နော် that can strengthen our immune system ကျွန်တော်တို့ရဲ့ကိုယ်ခံအားစနစ်ကိုအားကောင်းစေပြီးတော့ and protect us against illness ကျွန်တော်တို့ကိုနာမကျန်းဖြစ်မှုတွေကနေပြီးတော့ကာကွယ်ပေးနိုင်ပါတယ်ဒါယူရနန်ပြောတာဗောလေအဲ့တော့လေးနဲ့အောင်ပြောလိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ကိုယ်ခံအားစနစ်ကိုအားကောင်းစေပြီးတော့ကျွန်တော်တို့ကိုနာမကျန်းဖြစ်မှုတွေကနေပြီးတော့ကာကွယ်ပေးနိုင်တာကအဲ့ဒီမျှတတဲ့အစားအစာဖြစ်ပါတယ်ရိုးရိုးစာတောင်းလေးနဲ့ပြောမယ်ဆိုတော့ a balanced diet ဒါ subject ဖြစ်မယ် verb က can strengthen our immune system and protect us against illness ဒါပေမဲ့ balanced diet ဆိုတဲ့အချက်ကိုလေးနဲ့စီခြင်းတဲ့အခါမှာအရှိက it is နဲ့စမယ်ပြီးတော့ that နဲ့ပြန်ပြီးတော့ရည်ညွှန်းမယ်ဒီလိုမျိုးရည်လို့ရပို့ပြီးတော့လေးနဲ့သွားတာပေါ့စလုံးလေးတွေပြန်ကြည့်မယ်ဆိုရင် physician ဆိုရင်ဒါတမားတော်ကိုပြောတာပါ nutritionist ဆိုရင်အာဟာရဗေဒပညာရှင်ကိုပြောတယ် balanced မျှတသော consist ပါဝင်တယ် strengthen ဒါတော့အားကောင်းစေရလို့အဓိပ္ပာယ်ရတယ် immune system ဆိုရင်ကိုယ်ခံအားစနစ်ကိုပြောတာ protection ကာကွယ်တယ် illness ဆိုတော့နာမကျန်းဖြစ်မှုပေါ့ Okay နောက်စာပိုက်ကလေးတစ်ခုဖတ်အောင် Moreover one of the most important factors in remaining healthy is taking preventive medicine
Moreover ဆိုတာဒါအပြင် one of the most important factors in remaining healthy ကျန်းမာအောင်နေရမှာအရေးကြီးဆုံးအချက်တွေတစ်ချက်ကတော့ is taking preventive medicine ကြိုတင်ကာကွယ်ပေးတဲ့ဆေးဝါးတောက်ခြင်းဖြစ်ပါတယ် Recent advances in nutrition advise people to combat illness by taking vitamins or other nutritional supplements. A recent ဆိုတာမကြာသေးမီကဖြစ်တာပြော recent advances in nutrition ဆိုဒီအာဟာရဆိုင်ရာတိုးတက်မှုတွေပေါ့အဲ့တော့အာဟာရနဲ့ဆိုင်တဲ့လေ့လာမှုတွေရှိမယ်ဟိုအသစ်တွေတည်လာတဲ့ဥစ္စာတွေရှိမယ်ဒါတွေအကုန်လုံး advances လို့ခေါ်တာပေါ့အဲ့တော့မကြာသေးမီကဖြစ်တဲ့အဲ့ဒီအာဟာရဆိုင်ရာတိုးတက်လာမှုတွေက advice people ဆိုရင်လူတွေကိုအကြံပြုဘာလို့ဖို့အတွက်လဲ to combat illness ဆိုရင်အဲ့ဒီနာမကျန်းမှုကိုတိုက်ဖြတ်ဖို့ပေါ့လေဘာလို့ချင်းအပြင်လဲဆိုတော့ by taking vitamins or other nutritional supplements အဲ့တော့ vitamins တွေပြီးတော့တခြားနော်အာဟာရဆိုင်ရာဖြည့်ဆွတ်စာတွေပေါ့ဒါတွေကိုတောက်ပြီးတော့နာမကျန်းမှုကိုတိုက်ဖြတ်ဖို့အတွက်လူတွေကိုအကြံပြုပါတယ်ဒီလိုမျိုးလေးပြောတယ်အဲ့တော့ဒါတွေကိုတောက်ပြီးတော့ပေါ့နော်တောက်သုံးပြီးတော့နာမကျန်းမှုကိုတိုက်ဖြတ်ဖို့ပေါ့လူတွေကိုအကြံပြုပါတယ်ဒါ recent advances in nutrition ကနေပြီးတော့လုပ်ပြရနော်ကဲနောက်တစ်ခုဆက်ကြည့်ရအောင် in fact we need carbohydrates not bread and we need vitamins and minerals not fruits and vegetables in fact တကယ်တော့ we need carbohydrates ကျွန်တော်တို့က carbohydrates တွေလိုတယ်ဂစီဓာတ်တွေလိုတယ် not bread ပေါင်မုံလိုတာမဟုတ်ခန္ဓာကိုယ်ကတကယ်လိုတာ carbohydrates လိုတာပါပေါင်မုံလိုချင်တယ်ပေါင်မုံပဲစားရမယ်ဒီလိုမျိုးမဟုတ် and we need vitamins and minerals not fruits and vegetables ပြီးတော့ကျွန်တော်တို့ကဒီ vitamins တွေသတ္ထုတွေဒါလိုတာပါတတိတွေဟင်းသီးဟွက်တွေလိုတာမဟုတ်အဲ့တော့ကိုရီးယားကဲအသီးတွေဟင်းသီးဟွက်တွေမကြိုက်ဘူးပေါင်မုံတွေမကြိုက်ဘူးရတယ်ကိစ္စမရှိဘူးခန္ဓာကိုယ်ကတကယ်လိုတာ carbohydrates တွေဖြစ်တယ် vitamins တွေဖြစ်တယ် minerals တွေဖြစ်တယ်အဲ့တော့ကိုစားချင်တာကိုစားဒါတွေကိုဖြည့်ဆွတ်ပြီးတော့အဲ့လိုမျိုးဆေးဝါးတွေတောက်မယ်ဆိုရင်ရောဒါလည်းဖြစ်နိုင်တာပေါ့နော် thus we can reasonably assume that preventive medicine helps us stay healthy in some way that's ဆိုတော့ဒါကြောင့်မလို့ we can reasonably assume ဆိုကျွန်တော်တို့ကအကျိုးတင်အကြောင်းတင်ယူဆလို့ရ that preventive medicine ဆိုဒီလိုမျိုးကြိုတင်ကာဝယ်ပေးတဲ့ဆေးတွေပေါ့အဲ့တော့ mineral ချို့တဲ့တာတွေမဖြစ်အောင် carbohydrates တွေချို့တဲ့တာတွေမဖြစ်အောင်ဒီလိုမျိုးလုပ်ပေးတဲ့ preventive medicine တွေက helps us stay healthy in some way ဆိုကျွန်တော်တို့ကိုတနည်းနည်းနဲ့ကျန်းမာအောင်ကူညီပေးတယ်လို့အကျိုးတင်အကြောင်းတင်ယူဆလို့ရပါတယ် On the other hand there are certain kinds of food which are not good for us processed foods refined foods and high cholesterol foods on the other hand တစ်ဖက်မှာ there are certain kinds of food အစားအစာအမျိုးအစားတွေရှိရပါတော့ which are not good for us ကျွန်တော်တို့အတွက်မကောင်းတဲ့အစားအစာအမျိုးအစားတွေတချို့ရှိအဲ့ဒါတွေပါလို့ဆို processed foods ပြုပြင်ထားတဲ့အစားအစာတွေပေါ့နော်အဲ့တော့ဒီ processed ဆိုတာကနီးစနစ်တရရဲ့နဲ့တခုခုကိုတာရှည်ခံအောင်လို့ပြုပြင်ထားတာမျိုးအဲ့လိုမျိုးစီစဉ်ထားတဲ့ဥစ္စာမျိုးကို processed လုပ်တယ်လို့ခေါ်တယ်အဲ့တော့ဆိုလိုချင်တာကတာရှည်ခံအောင်ပြုပြင်ထားတဲ့အစားအစာမျိုးတွေပေါ့ဒီလိုပြောလို့ရပါတယ်နောက်တစ်ခါ refined foods တန့်စင်ထားတဲ့အစားအစာတွေ and high cholesterol foods cholesterol မြင့်မားတဲ့အစားအစာတွေဒါတွေကမကောင်းတဲ့ဥစ္စာတွေပေါ့ many processed foods such as corned beef canned meat and fish are not advisable many processed foods ဒီပြုပြင်ထားတဲ့အစားအစာတွေပေါ့နော်တာရှည်ခံအောင်ပြုပြင်ထားတဲ့အစားအစာတွေပေါ့ such as corned beef corned beef ဆိုတာကအမဲစားနေကိုပြောတာဒီပုံလေးကိုကြည့်တာ corned beef ပါအဲ့တော့အင်္ဂလိပ်လိုပြောမယ်ဆိုတော့ cooked beef that has been preserved in salty water and spices often sold in tins metal containers အဲ့တော့ဘယ်လိုလဲဆိုတော့အမဲသားတော့အမဲသားပဲသူအရင်ချက်ထားမယ်ပြီးလည်းပြီးတော့သူတာရှည်ခံအောင်လို့ဆိုပြီးတော့စားရည်ပေါ့နော်အဲ့ထဲမှာစိန်ထားမယ်ပြီးတော့တခြားဘယ်လိုပြောမလဲအမွေးကြိုင်တွေပေါ့အဲ့လိုမျိုးတွေနဲ့စိန်ထားမယ်ပြီးတဲ့အခါမျိုးတော့သူ့ကိုတန်ဖြူဘူးပေါ့တန်ဘူးနဲ့ရောင်းမယ်ဒါမျိုးကို corned beef လို့ခေါ်ပါတယ်မြန်မာလိုကတော့အမဲစားနဲ့လို့ပြောလို့ရတယ်နောက်တစ်ခါ canned meat ဆိုတာစီးသွတ်ထားတဲ့အသားတွေ and fish ငါးတွေအဲ့ဒါတွေက are not advisable မသင့်တော်ဘူးပေါ့ The consumption of these foods is associated with high blood pressure because they contain a lot of sodium
consumption ဆိုတာဒါစားသုံးတာကိုပြောတယ် the consumption of these foods ဒီအစားအစာတွေကိုစားသုံးတာက is associated with high blood pressure သွေးတိုးနဲ့ဆက်ဆက် because they contain a lot of sodium ဘာလို့လဲဆိုတော့သူတို့မှာစားဓာတ်တွေအများကြီးပါဝင်လို့ဖြစ်ပါတယ် sodium ဆိုရင်ဒီအိမ်သုံးစားဆိုရင်ဟိုတနည်းပြောမယ်ဆိုရင် table salt ပေါ့အဲ့အိမ်သုံးစားဆို sodium chloride လို့ခေါ်တယ်လေအဲ့တော့ sodium ဆိုတာစားဓာတ်ပေါ့လေ sodium ဒီအများကြီးပါဝင်လို့ဖြစ် in addition the artificial colorants and flavorants in processed foods are chemicals in addition ဆိုတာဒါအပြင် the artificial colorants and flavorants ဒီ artificial ဆိုတာကဟိုတဘာဝအတိုင်းမဟုတ်တာလူကဖန်တီးထားတာတုပထားတာဒါတွေကို artificial လို့ခေါ်တယ်တုပဖန်တီးထားတဲ့အဲ့ဒီစိုးလေးတွေနောက်တစ်ခုကအရသာတွေ in processed foods အဲ့ဒီပြုပြင်ထားတဲ့အစားအစာတွေပေါ့နော်တာရှည်ခံအောင်လို့ပြုပြင်ထားတဲ့အစားအစာတွေမှာပါတဲ့ဒီတုပဖန်တီးထားတဲ့စိုးလေးတွေအရသာတွေအဲ့ဒါတွေက are chemicals ဓာတုပစ္စည်းတွေဖြစ်တယ်နံပါတ်3မှာတော့ဒါစာကြောင်းလေးဖြစ်ဆွပြောအောင်ပါဘယ်လိုဓာတုပစ္စည်းတွေလဲဆိုရင် that can be harmful to our health ပဲကျွန်တော်တို့ရဲ့ကျန်းမာရေးကိုအန္တရာယ်ဖြစ်စေနိုင်မဲ့ဓာတုပစ္စည်းတွေဖြစ်ပါတယ်ဒီလိုလေးပြောချင်တာပါစလုံးလေးပြန်ကြည့်မယ်ဆိုရင် process ဒါကတော့နီးစနစ်တည်းနဲ့ထုတ်လုပ်တဲ့စီမံနဲ့ပြုပြင်တဲ့ဒါကို process လုပ်တယ်လို့ခေါ်ပါတယ် refine ဆိုတော့တန့်စင်တာပေါ့ corned beef ရင်အမဲစားနေလို့ခေါ်ပါတယ် advisable ဆိုတော့ဒါတင့်တာပေါ့ not advisable ဆိုရင်စားထဲမှာပြောထားတယ်ဒါဆိုတော့မတင့်တော်ဘူးပေါ့ artificial ဆိုတာတဘာဝကိုတုပဖန်တီးထားသောလူဖန်တီးထားသောဒါက artificial အဓိပ္ပာယ်ပါ colorant ဆိုတာကအယောင်ဆိုးတဲ့စီဆိုးစီပေါ့ flavorant ဆိုတော့အရသာတော့ရင်းနှံ့တို့ဒါတွေကို flavoring လို့ခေါ်ပါတယ်ဒီမှာဆိုတော့ဒီတစ်ခုဖတ်အောင် refined foods are highly processed foods that have been stripped of their original nutrient content and fiber refined foods တန့်စင်ထားတဲ့အစားအစာတွေဟာ are highly processed foods လွန်ကဲစွာပြုပြင်ထားတဲ့အစားအစာတွေဖြစ်လွန်ကဲစွာပြုပြင်ထားတဲ့အစားအစာတွေလေ foods that have been stripped of their original nutrient content and fiber သူတို့ရဲ့မူလအာဟာရဓာတ်ပါဝင်မှုတွေအမြင်ဓာတ်ပါဝင်မှုတွေဒါတွေကိုဖယ်ရှားခံထားရတဲ့အစားအစာတွေဖြစ်ပါတယ်အဲ့တော့ဒီလိုမျိုး highly processed foods တွေထဲမှာဘာတွေပါဝင်တယ်လို့သိချင်တယ်ဆိုရင်ဒီမှာနမူနာကြည့်ပါ examples of these foods include white flour white rice table sugar and high fructose corn syrup examples of these foods အဲ့ဒီအစားအစာဥပမာတွေထဲမှာတနည်းပြောမယ်ဆိုရင် highly processed foods တွေထဲမှာပေါ့ဘာတွေပါဝင်တယ်လဲဆိုတော့ include ဆိုတာပါဝင်ပါတယ် white flour ဂျုံမှုန့်ဖြူပေါ့ FLOUR ကိုကျွန်တော်က FLOWER နဲ့အတန်ထွက်တူတူထွက်လို့ရတယ် flour လို့အတန်ထွက်တယ်နဲ့အတန်ထွက်တူတယ်နော် flour နဲ့တူတယ်ဟို FLOOR ဒါနဲ့အတန်ထွက်မရောပါနဲ့ဒါကြတော့ flour လို့အတန်ထွက်ကြမ်းခင်းကိုပြောတာနော်အဲ့တော့ဒီမှာတော့ white flour ဂျုံမှုန့်ဖြူ white rice ဒါတော့ဆန်ဖြူပေါ့ကျွန်တော်မြန်မာတွေကတော့ဆန်ဖြူဖြူလေးတွေ့ရင်သဘောကျတယ်လေဆန်အညိုတွေမကြိုက်ဘူးဆန်ဖြူတွေကြိုက်တယ်နောက် table sugar ဆိုစပွဲတင်တကြားပေါ့တကြားထွက်လာတဲ့အခါကျရင်တကယ်တော့အညူညူကြီးထွက်လာမှာလေဒါပေမဲ့စပွဲတင်တကြားလေးဆိုတွေ့ရမလားဖြူဖွေးနေရပဲအဲ့လိုမျိုးနောက်တစ်ခုကhigh fructose corn syrup high fructose corn syrup ဆိုတာတဘာဝတကြားပါဝင်မှုမြင်ပါတယ်အဲ့ဒီပြောင်းစံတကြားရည်ပေါ့ဒီပုံလေးကိုကြည့်ကြည့်ပါဒါ high fructose corn syrup ကပုံစံမှာအင်္ဂလိပ်လိုဆိုတော့ high fructose corn syrup အတူကောက်ဆိုတော့ HFCS ပေါ့အဲ့ဒါက is an artificial sugar made from corn syrup အဲ့ဒီပြောင်းစံမှာနေပြီးထုတ်ထားတဲ့เนาะအရည်ကဒီတကြားရည်နဲ့လုပ်ထားတဲ့အဲ့ဒီ artificial sugar ဖြစ်ပါတယ်ဖန်တီးထားတဲ့တကြားဖြစ်ပါတယ်ဒါကို corn syrup လို့ခေါ်ပါတယ်ပြောင်းစံတကြားရည်ပေါ့အဲ့ဒါတွေကဘာမှပါဝင်တယ်လဲဆိုရင်ခုနကပြောတဲ့ highly processed foods တွေထဲမှာပါဝင်တယ် They are not good for our health because essential nutrients are lost in food processing. They are not good for our health သူတို့ကကျွန်တော်တို့ရဲ့ကျန်းမာရေးအတွက်မကောင်းဘာလို့မကောင်းတာလဲ because essential nutrients are lost in food processing အဲ့ဒီမရှိမဖြစ်လိုအပ်တဲ့အာဟာရဓာတ်တွေပေါ့ဒီအင်မတန်အရေးကြီးတဲ့အဲ့ဒီအာဟာရဓာတ်တွေဟာဒီအစားအစာတွေကိုပြုပြင်ရမှာဆုံးရှုံးသွားလို့ဖြစ်ပါတယ်အဲ့တော့ white flour ပဲဖြစ်ဖြစ် white rice table sugar high fructose corn syrup ဒါတွေအကုန်လုံးကကျွန်တော်တို့ရဲ့ကျန်းမာရေးအတွက်မကောင်းเนาะဘာလို့ဆိုတော့သူတို့စားတဲ့အခါမှာအာဟာရသိပ်ပြီးတော့မရှိတော့ဘူးအာဟာရရှိတဲ့ဥစ္စာတွေကသူတို့ကို food processing မှာဒါတွေပါသွားလို့ဖြစ်ပါတယ် Also high cholesterol foods such as fried foods full fat dairy products and red meat are linked to a higher link of heart disease
Also, level high cholesterol foods. Cholesterol mean cholesterol power mean such as fried foods. Full fat dairy products. Malay a peep by nutripc. Nutripc a red meat, ni mine at taribo, ni ye ta, ni mine at ta. Araria are linked to a higher risk of heart disease. In a long yoga, pipamu, pumimare and yene, sesanibai. These foods are bad for us because they contain saturated fat. These foods are bad for us. These are Macau, Palu Macau, because they contain saturated fat. Truma, Piwazi, Power needed to Tamlu, Chinoto Macau. A Piwazi is our Namle English Chichiba, to a type of fat, acid mubawe, found in meat, eggs, milk, cheese, etc. အသားတို့နောက်တစ်ခါဥတို့နို့တို့တိန်ခဲပေါ့နော်အဲ့ဒါမျိုးတွေမှာပါတယ်အဆီတစ်မျိုးပဲ that is thought to be bad for your health တဲ့ကျန်းမာရေးအတွက်မကောင်းဘူးလို့တဲ့ကျန်းမာရေးအတွက်ဆိုးတယ်လို့ယူဆတဲ့အဲ့လိုမျိုးအဆီတစ်မျိုးကိုဒါ saturated fat လို့ခေါ်ပါတယ်မြန်မာလိုကတော့ပြည့်ဝစီပေါ့ Therefore, we must be careful to avoid consuming foods high in sodium, fat, sugar, and cholesterol. Therefore, we must be careful to avoid consuming foods. High in sodium, fat, sugar, and cholesterol. Highly long case or along the lumutibere, contention of power move mana content full fat and malay a pado debeya. Narwa saturated and of piwa those debe, saturated fat and a piwa zibo. Saturated, no? Narwa avoid no, shawnel debeya. Last hour to compare on. Nutrition is closely related to the environment. Aharaga pawenjene ninikake senweniba. If national institutions and local communities fail to protect the environment around them, or national institutions that are and local communities and the data can look down fail to protect the environments around them. Through Pawinamashi, Pawinudi, through a Winchamashi, Pawinjingo, environmental Kagabu, Piquamesui. Their hopes of thriving in the long run will be dashed. Shishimatru Shendamu Myolinjati Shidoma Mohokubo. Exercise to the Exadali Tulime. Also, the human world will suffer from food insecurity. Food insecurity because food insecurity means the state of not having reliable access to enough healthy food that you can afford. Jamazi asa tauti tarigo ya nine ne who say chayare bono or yana niam and janine usare machine chini migu food insecurity look over. Makorida Athena near Koto Lurebo, Taco Chamazi usa. A Chamazi usamio, a lorigo welu miau, domo lorigo kusulo miaus and a teacher food insecurity people. Eloque or carbohydrates to look at it or Sanu Lumio and Jono Lumio Tamuri Ukwa. Can I go to Luri? Lure Kamita Arayu, Welumiau, Tomoho, or Lele Lumiau, Saturday, Balloonina, Elumio Miaus and our food insecurity Jamlumiara. Forests bring many benefits to the human world. The Toria, Ludari Ekabau, Conjuri, Nahi Husana Bibai. Being a haven of biodiversity, forests are an excellent source of foods such as mushrooms, bamboo shoots, nuts, berries, leaves, and tubers. Havens are heaven and mamma, HEV and heaven, HEV and heaven at Aslomoni Nelwede, Tinyama havens or Koloya, Konkoya, Tinyama Tishia Lopelaman. Being a haven of biodiversity, Siwa Muzo Mugwe Tishia, Pide, forests are an excellent source of foods
တစ်တော်တွေကအစားအစာတွေရဲ့အလွန်ကောင်းတဲ့ရင်းမြစ်တွေဖြစ်ပါတယ်ဘလို့အစားအစာတွေလဲ such as mushrooms မိုးတွေ bamboo shoots ဒါတော့နည်းနည်းပေါ့နော်မြစ်စို့တွေပေါ့နောက်တစ်ခုက nuts အခွန်မာသီးတွေ berries berry သီးတွေ leaves သီးရွက်တွေ and tubers ဥမြစ်တွေ tuber ဆိုတာဒီပုံတွေကဥစ္စာတာ tuber လို့ခေါ်ပါတယ်အင်္ဂလိပ်လိုဆိုတော့ a swallow underground stem or root of a plant အပင်တစ်ခုရဲ့ဒီလိုမျိုးဒီပုံစံမျိုးပေါ့နော် swallow ဖြစ်နေတဲ့ swollen ဖြစ်နေတဲ့ဘယ်လိုပြောမလဲရောင်တို့လိုမျိုးဖြစ်နေတာပေါ့ရောင်တော့မဟုတ်ပါဘူးအဲ့ဒီဖြစ်နေတဲ့ underground stem or root ပေါ့မြေအောက်မှာရှိနေတဲ့ပင်စီဒါမှမဟုတ်အမြစ်ဒါမျိုးကိုသူက tubers လို့ခေါ်ပါတယ် from which new plants can grow as in the potato အာလူလိုမျိုးပဲပေါ့နော်သူစီကနေပြီးအပင်သစ်တွေပေါက်နိုင်တဲ့ဥစ္စာမျိုးဒါမျိုးတွေကို tubers လို့ခေါ်ပါတယ်မြန်မာလိုကတော့ဥမြစ်လို့ပြောတာပေါ့အဲ့လိုမျိုးအလွန်ကောင်းတဲ့အစားအစာအရင်းမြစ်တွေဖြစ်ပါတယ်ဒါတက်တော်တွေကိုပြောတာပါ Deforestation will lead to loss of biodiversity and lots of nutrition for many local communities. Deforestation ဆိုတာတစ်တော်ပြုန်းနေခြင်းက will lead to loss of biodiversity and lots of nutrition. ဇီဝမျိုးစုံမျိုးကွဲတွေတည်ရှိမှုဆုံးရှုံးခြင်းပြီးတော့အာဟာရတွေပေါ့နော်ဆုံးရှုံးခြင်းဘယ်သူတွေအတွက်လဲ for many local communities ဒီဒေသခံလူအဖွဲ့အစည်းတွေများစွာအတွက်အဲ့ဒီအာဟာရတွေဆုံးရှုံးမှုဒါတွေကိုဥတည်စေပါလိမ့်မယ်တစ်တော်ပြုန်းနေတဲ့ဥစ္စာကနော်စလုံးလေးပြန်စုစည်းအောင် suffer ဒါခံစားရတယ်လို့အဓိပ္ပာယ်ရတယ်နောက်တစ်ခုက insecurity ဆိုရင်မလုံခြုံမှုပေါ့ haven ခိုလုံရာကုန်းခိုရာဒီလိုမျိုးအဓိပ္ပာယ်ရတယ် excellent တော့အလွန်ကောင်းသော source အရင်းမြစ် deforestation ဒါတော်တော်ပြုံးတီးခြင်းပါโอเคနောက်စာပဲကလေးတစ်ခုဖတ်ရအောင် The root cause of environmental damage is pollution the root cause ဆိုတာအရင်းခံအကြောင်းတရားပေါ့ of environmental damage ပတ်ဝန်းကျင်ပျက်စီးမှုရဲ့အရင်းခံအကြောင်းတရားတော့ is pollution ညစ်ညမ်းမှုဖြစ်ပါတယ် pollution ဆိုတဲ့နေရာမှာ air pollution ပါမယ် water pollution ပါမယ် soil pollution ပါမယ်စသဖြင့်ပေါ့နော်ဒါတွေဖြစ်ပါတယ်ကဲဒီမှာလည်းသူပြောထားပါတယ် air water and soil pollutants are causing adverse effects on plants animals and humans as well air ဆိုတာကဒါလေ water ရေ and soil မြေဒါတွေကို pollutants ဆိုတာညစ်ညမ်းစေတဲ့အရာတွေပေါ့အဲ့ဒါတွေက are causing adverse effects on plants animals and humans as well သူတို့ကအပင်တွေနောက်တိရစ္ဆာန်တွေပြီးတော့လူတွေပေါ်မှာလည်းပဲမကောင်းတဲ့အကျိုးသက်ရောက်မှုတွေကိုဖြစ်စေပါတယ် adverse effects ဆိုတာမကောင်းတဲ့အကျိုးသက်ရောက်မှုပေါ့အဲ့ adverse ကတဲ့ဘေးက negative and unpleasant မကောင်းတဲ့အပြတ်သဘောဆောင်တဲ့ပြီးတော့နှစ်လို့ပဲမကောင်းတဲ့ဥစ္စာ adverse လို့ခေါ်ပါတယ်ပြီးတော့သူကဘာဖြစ်လဲဆိုတော့ not likely to produce a good result ရလဒ်ကောင်းတွေကိုမထွက်စေရပေါ့ဒါမျိုး adverse လို့ခေါ်ပါတယ် Moreover, environmental damage and loss of biodiversity adversely affect diet, nutritional value, and health. Moreover, ဒါအပြင် environmental damage and loss of biodiversity ပတ်ဝန်းကျင်ပျက်စီးမှုနဲ့ဒီဇီဝမျိုးစုံမျိုးကွဲတွေဆုံးရှုံးမှုပေါ့အဲ့ဒါက adversely affect ဆိုးဆိုးရွားထိခိုက်စေဘာတွေကိုလဲ diet အစားအစာတွေ nutritional value အာဟာရတန်ဖိုးတွေ and health ကျန်းမာရေးတွေဒါတွေကိုဆိုးဆိုးရွားထိခိုက်စေပါတယ် Thanks to recent research on nutrition, we came to know that environmental deterioration can cause nutrition-related health problems such as malnutrition and infectious diseases. But thanks to recent research on nutrition, အာဟာရအကြောင်းမကြသေးမီကလုပ်တဲ့သုတေသနတွေအကြောင်းမလို့ပေါ့နော် we came to know ဆိုရင်ကျွန်တော်တို့ကသိလာကြဘာလို့သိလာလဲ that environmental deterioration deterioration ဆိုတာကယိုယွင်းခြင်းပျက်စီးခြင်းပေါ့အဲ့တော့ပတ်ဝန်းကျင်ဆိုင်ရာယိုယွင်းမှုက can cause ဖြစ်စေနိုင်တယ် nutrition related health problems အဲ့ဒီအာဟာရနဲ့ဆက်စပ်တဲ့ကျန်းမာရေးပြဿနာတွေပေါ့ such as malnutrition အာဟာရချို့တဲ့ခြင်းဒီပုံကြည့်ပါဒါ malnutrition ပုံပါ and infectious diseases ဆိုရင်ကူးစက်ရောဂါတွေအဲ့လိုမျိုးအာဟာရနဲ့ဆက်စပ်တဲ့ကျန်းမာရေးပြဿနာတွေကိုဖြစ်စေနိုင်တယ်ဆိုတာကိုကျွန်တော်တို့သိလာကြပါတယ်စလုံးလေးပြန်စုစည်းမယ် root ဒါကတော့အရင်းအမြစ်အရင်းခံဒီလိုမျိုးအဓိပ္ပာယ်ရ pollutant ဆိုတော့ညဉ့်ညမ်းစေတဲ့ပစ္စည်းပေါ့ adverse ဒါကတော့ဆိုးကျိုးပြီးတော့မကောင်းတော့ဒီလိုမျိုးအဓိပ္ပာယ်ရတယ် adversely ဆိုတော့ဆိုးဆိုးရွားလို့အဓိပ္ပာယ်ရ affect ဆိုတော့အကျိုးသက်ရောက်မှုရှိတယ်နောက်တစ်ခါ deterioration ဆိုရင်ယိုယွင်းခြင်းပုံမဆိုးရွားခြင်းဒါ deterioration အဓိပ္ပာယ်ပါ
malnutrition ဆိုတော့အာဟာရချို့တဲ့ခြင်း infectious ဆိုတော့ကူးစက်တော့ဒီလိုထိပဲရ Okay နောက်ဆုံးစာပဲကလေးဖတ်အောင် In conclusion, diet and nutrition are the very basic life-sustaining forces of all living things and the keystone of good health. In conclusion ဆိုတော့ညီကုန်းချုပ်အဖြစ် diet and nutrition ဒီအစားအစာတွေအာဟာရတွေပေါ့နော်ကိုယ်တွေစားနေကြအစားအစာတွေအာဟာရတွေအဲ့ဒါတွေက are the very basic life-sustaining forces of all living things ဒီတက်ရှိတွေအားလုံးရဲ့နော်အသက်ကိုအားဖြည့်ပေးတဲ့အခြေခံအားတွေဖြစ်ပါတယ် and the keystone of good health ကျန်းမာရေးကောင်းခြင်းတော့ချက်လက် In addition, they must be taken into consideration in the environmental context. In addition ဆိုတာဒါအပြင် they must be taken into consideration take into consideration ဆိုတာထည့်သွင်းစဉ်းစားရလို့အဓိပ္ပာယ်ရ they must be taken into consideration ဆိုရင်သူတို့ကဒါထည့်သွင်းစဉ်းစားရမှာပေါ့ဘာမှလဲဆိုတော့ in the environmental context ပတ်ဝန်းကျင်ဆိုင်ရာဆက်ဆက်အခြေအနေတွေမှာထည့်သွင်းပြီးတော့စဉ်းစားရမှာဖြစ်ပါတယ်ဒီနေ့မှာ context ဆိုတာက a situation in which something happens and that have to understand it တစုံတစ်ခုဖြစ်သွားတဲ့အခြေအနေပေါ့ပြီးတော့အဲ့ဒါကကိုယ်ကိုနားလည်အောင်လို့ကူညီပေးတဲ့ဥစ္စာမျိုး context လို့ခေါ်ပါတယ်မြန်မာလိုဆိုတော့ဆက်ဆက်အခြေအနေလို့ပြောမှာပေါ့ဒီမှာထည့်သွင်းစဉ်းစားမှာဖြစ်ပါတယ် a nutritious diet ဒီမှာတော့စာလေးထည့်ပေးရမယ်ဘာလဲဆိုတော့ for example which is necessary for the survival and healthy development of human beings ဒါက exercise ကိုဖြည့်တဲ့အခါမှာဒီဥစ္စာလေးဖြည့်ပေးရအဲ့တော့လူသားတွေအသက်ရှင်သန်မှုเนาะနောက်တစ်ခုကဒီကျန်းမာနဲ့ဖွံ့ဖြိုးအတွက်လိုအပ်တဲ့အဲ့ဒီ nutritious diet က also depends on the environmental policies of the governments အစိုးရတွေရဲ့ပတ်ဝန်းကျင်ဆိုင်ရာမူဝါဒတွေအပေါ်လည်းမူတည်ပါတယ် Okay အဲ့တော့ဒီနောက်ဆုံးပိုက်ကလေးမှာပြောထားတဲ့စကားလုံးလေးကိုပြန်စုစည်းမယ်ဆိုရင် sustain ဆိုတော့ဒါအကျိုးပြုတဲ့အားဖြည့်လို့အဓိပ္ပာယ်ရပါတယ် keystone ဆိုတော့သူကအချက်အခြာတော့ချက်လို့အဓိပ္ပာယ်ရ take into account ဆိုတာ idiom တစ်ခုပါထည့်သွင်းစဉ်းစားတယ်ဟိုအကောင့်နဲ့ထည့်တယ်လို့ပြောတာမဟုတ်ဘူးเนาะထည့်တွက်တယ်လို့ပြောတယ်နောက်တစ်ခါ depend ဆိုတော့မူတည်ရလို့အဓိပ္ပာယ်ရတယ် policy ဆိုတော့မူဝါဒကိုပြောတာပါ government ဆိုတော့အစိုးရဒါလို့ဆိုရင်ကျွန်တော်တို့က diet and nutrition ဆိုတဲ့ဥစ္စာမှာဟို diet ဆိုတာဘာလဲ nutrition ဆိုတာဘာလဲဒါကျွန်တော်သိခဲ့ပြီကျန်းမာစေတဲ့နော်စားတောက်ပုံတွေကျန်းမာစေတဲ့အစားအသောက်တွေမျိုးစားတွေတည်ပြီးနောက်ဘယ်ဟာတွေကအဲ့ဒီဟို diet and nutrition ဘက်မှာအကျိုးတရားမှုရှိစေနိုင်မလဲဒါတွေကိုကာဝယ်ဖို့အတွက်ဘာလုပ်နိုင်မလဲဒါတွေအကုန်လုံးကျွန်တော်တေချာလေးနားလည်ပြီးလို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်